ชิมิงลาซีมาปีกันเดฟีไวล์ละนั่นเสียนี่ซีเปบีเจย์ยักคนนายจอกะมีลาวมุนคูพิเคปีนาวาเลียสิตงสวยนันปัตตาลูตรีปีนีบาร์เรมีลาวมัวสายการเดคังกาซาติงเคราพิบีชัดเจนตีกันเดตัวสองชั่วโมงจีจีมามามาพิเคบ่าวอินวาดาต้องมาพิยาวุลทุบเปลี่ยนปีดาพิบเม่ป้อซาเกเรตัวมีลาวมูพิยาราจาวชางงมิโรซีมินตายาอีคอมดีอุบลียาสายงูยาอีไปติงบีรอเยยูขันยามาวามีลาวมูพิดาโกโลโจยีริกาซาบีตีเรตัวมิงลาเซวินมาชีเรโลโจยีอาต้องเซลาวเน่กันอูยิงตะเคนไนนาจาวจีจีมามาสองชั่วโมงมิชิเคบ่าวมีลาวมูซาพิเดคลีเวเตยองเน่ไซมาอินวาดาโกต้องพิยูเกโลมีลาวมูพิยาราพิบีมีญิงโมตวาเรกาตะเตพิเอวาดาโก12บุแบตเตอรี่เน่ต้วเล่ต้วเกยาราพิเดโลยางโกมิโรซีเมนตายคอมเมดี้กาโกไรมีญิงตะยามาปาเกเรอะยาชิตูกาคุโลเบเปียวปะบาเรငြိမ်သက်မှုမှာတော့ကျွန်တော်တို့ဒီမင်္ဂလာဈေးဝယ်မှာရှိတဲ့လုံချုံရေးဖွဲ့တွေနဲ့ငြိမ်သက်ခဲ့တာလုံချုံရေးဖွဲ့တွေနဲ့ငြိမ်သက်ခဲ့ပြီးတော့မှလူဝင်အားအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့လူဝင်အား30လောက်ရှိတယ်အဲအဲ့ဒီဖွဲ့တွေနဲ့ပဲငြိမ်သက်ခဲ့တာပါအဲ့ဒါကျွန်တော်တို့အဲ့လိုဥစွာငြိမ်သက်နိုင်လို့ဒီဟာကဟိုဒီတခန်းလောက်နဲ့တခန်းတော်မှာဘာမှကုန်ကြစရိတ်မရှိတဲ့ဟာနဲ့ဟိုအများကြီးဘာမှအဲ့တခန်းထဲမှာပဲပစ္စည်းအနည်းငယ်ပဲဆုံးရှုံးခဲ့တာဘာကျွန်တော်မရှိအနည်းငယ်ဆိုတာတော့မှဘိုးထုတ်ပစ္စည်းလောက်နဲ့သူ့ဘက်ထရီဟိုးနဲ့အင်ဗတ်တာနဲ့ช็อตဖြစ်တဲ့ဂျိုးလောက်သူအင်ဗာတာကြောင့်ช็อตဖြစ်တဲ့ဂျိုးလောက်ပဲလောင်တာကျွန်တော်မရှိဟုတ်ကဲ့အင်ဗာတာတွေကကျွန်တော်တို့ကသုံးခွင့်မပြူသူ့ကိုလည်းကျွန်တော်တို့ကဒါကြောင့်မလို့အခုဆိုရင်ရမင်းလာတောင်ညွန့်ရဲ့စကန်ကသူ့ဒီဇဲဥပဒေရအေးအေးယူလုပ်နေရရှိရလေကျွန်တော်တို့ကတော့ဈေးဆိုင်ကန်းကိုကျွန်တော်တို့ကကျွန်တော်ဈေးများဌာနလုံးလုံးနေရပဲကျွန်တော်ယာယီပိတ်သိင်းချင်းနဲ့ဆက်လက်ဆောင်ရွက်တော့မှာယာယီပိတ်သိင်းချင်းအပြီးသိင်းချင်းဆိုတာဒါကသူ့အမှုရောင်းရတော်မှာပေါ့ပိတ်သိမ်းချင်းဆောင်ရွက်မှာပေါ့ကျွန်တော်တို့ကတော့ဈေးစည်းကမ်းဥပဒေရပေါ့နော်အဲ့ဒါကတော့ notice တွေပြင်ညာထားပါတယ်ကျွန်တော်တို့ကြည်လဲပြင်ညာထားပါတယ်ဟိုတောက်လျှောက်တရားအနေနဲ့ PA system အနေနဲ့ပြင်ညာတယ်ဈေးတွေမှာလေဌာနလည်းညွှန်ကြားတယ်လေ battery နဲ့အသုံးပြုတဲ့ inverter တွေဒါတွေဈေးတွေမှာမသုံးဆွဲဖို့စစ်ဆေးပြီးတော့မှအေးအေးယူဖို့ဆိုတာညွှန်ကြားထားတာရှိတယ်လေအဲကြောင့်အခုကျွန်တော်တို့ကဒီခန်းဒီညွှန်ကြားချက်ကိုမလိုက်နာခဲ့တဲ့အခန်းဖြစ်တယ်အဲကြောင့်မလို့ကျွန်တော်တို့ဈေးစည်းမင်းစည်းကမ်းဥပဒေရတာဖြစ်သွားတဲ့အချိန်ဒီဟုတ်ကျွန်တော်တို့ကဆောင်ရွက်မှာဖြစ်တယ်ကျန်တဲ့ခန်းတွေကတော့သူတို့ကျွန်တော်တို့အခါအလျော်စားစစ်ဆေးခြင်းဒါတွေကတော့ဆောင်ရွက်တယ်ဆောင်ရွက်တော့ကျန်တဲ့ခန်းတွေမှာတော့မရှိဘူးထပ်ပြီးတော့လည်း PA system နဲ့ဒါတွေကိုမတုံ့ပြန်ကြဖို့ဆိုတာတွေကိုနှိုးဆော်နေတယ်ဒီဒီမှာလေတွေ့ရှိတာနဲ့စစ်ဆေးခန်းရအေးအေးယူမဲ့ဟာဆောင်ရွက်ဖို့ရှိပါတယ်ရောင်းတိုင်းဒေသကြီးမင်္ဂလာတောင်ချုံမြို့နယ်တပြေကုန်းရက်ကွက်စိတ်ယုံလန်းနဲ့ဗညာတလလန်းတောင်မင်္ဂလာဇင်းဝန်ထဲကအစစ်မြေရွှေမင်္ဂလာဇေမင်္ဂလာမွန်ဇေယာယီမင်္ဂလာဇေမင်္ဂလာဇေတဲ့တွေကိုဥပုပ်ရက်နဲ့အခါကြီးရက်ကြီးတွေကလွယ်လို့မနက်9နာရီကနေညနေ6နာရီထိဖွင့်လှစ်ရောင်းချနေတာဖြစ်ပါတယ်အဲ့ဒီဇေတွေကကုန်ပစ္စည်းတွေကိုမြန်မာနိုင်ငံတစ်ခုလုံးကိုလက်ကားဖြတ်နေတာဖြစ်ပြီးစုစုပေါင်းစိုင်ကန်9600နှစ်ခန့်ရှိတာပါအဲ့ဒီမင်္ဂလာဇင်းဝန်ထဲမှာစိုင်ကန်းပေါင်း800ကျော်ရှိတဲ့ပုတ်ကလိကပိုင်းရွှေပြည့်စုံဈေးတစ်ခုလည်းရှိပါသေးတယ်။ရန်ကုန်မြို့တော်စီမင်းသားအိတ်ကော်မတီကြီးကြပ်မှုအောက်မှာ YCDC ပိုင်းဈေး184ဈေးရှိပြီးပုတ်ကလိကပိုင်းဈေး92ဈေးရှိတယ်လို့သိရှိရပါတယ်ခင်ဗျာ။